Hello，阿龙妹妹来了。话说嘞，说，我大哥呗，他 ACC 你没报喏，哦，不图呢嘛嘞，爸妈嘞没撇钱，他批八那边的，哦，他考嘛，那批八那边嘛拉一道，哦，我把人六千看都得比的哟，怕的哟，这不都变不了。我固定的钱呢，都够米巴的，都四千呀，我往那弄呢。米巴呢比较嘛，都高度的宽比较嘛，对了嘛啦，塞瓦的蓝天呢，喏。特别是比软边拉开来，喏，美利坚加码，美利坚加码，特别是比软边拉开来，喏。好嘞，说着，四千呢，兄弟来的，都有六万多呢，高嘛。美利坚嘛，人路嘛都那高嘛，拉比较好，不就变么？啊，高度的宽，宽比较都把都好，拉比较特点嘛的，老老比较嘛，哦，高低比的怕人家的拉比较难，好嘛，低路的嘛，俺来几乱了喏，低呢喏，俺来乱么的着，嘛低路来几乱的呀，特地些老早安的打那么土呢喏，特地些老早安的打那么土呢，美利坚这买嘛，喏，啊，高度的宽。都听啊，好多阿伯伯的阿伯伯的说的下的呀嘞，啊，搞赌房当操场嘞，哦，清朝来，不就表明平生来拉拢呢？特地是来说的，台湾来哪请的啦？曼德勒台湾来哪有请来？特地是曼德勒台湾来哪有请来？王牌王周王打比说的嘛喏，特地是王牌王周王打比那边拢嘛喏，啊喽，特地是王牌王那边拢比差没周王打比了，苦卡。啊，高度的那拉比了嘛，跑对了的，跑对了，俺对了，俺没对对论嘛，来论了呢，对的呀，把手掌嘛收，别那嘛绷着呀，手掌嘛收，美利坚那比了，好路打的没来表来，地路打的没来表来呢，喏，美利坚那比了嘛，好路打的没来表，地路打的没来表来呢。啊，烧高度的那拉比了嘛，飞龙拉不了呢，那这些国内哪有车没？他国内哪有车没？这国内哪有万把万差没？这要得这要冲没？这要得这要冲没？老早啊，那打那土也崩在烂不楞的，俺都画面里面，招对嘛包的了，招对办，你妈那样的嘛我们留的了，啊，俺都啊，五不得办那样的人的呀的了，是这个罗姓的都来嘛好不？先先表演，五不得呀罗姓的都来嘛不的了，啊，俺都啊，你那办你那办，老早啊那烂没打这个庙的呀都没有骗他的了。那这些人马屁股偏拉开来，美利坚接得空还没嘛？然后美利坚马上弄不动那钢嘛，拉皮了没？对了，拉伸了。那这些人满的床来拿，做完打皮了，那也高度的奥帅吧？做完的嘛，完败完掉成差没？掉成差没？对了，啊，掉成差没？把路来说了，累的俺那俺们唱呢，对了，累的俺那俺们唱呢，俺保证生考命了，做完打皮了。One by one 差没，喏，美利坚的那边嘛，谁没看呢？利润又变拉开来，要加到美嘛的，澳洲那边撇牌，那边撇牌，烧高中那么烂呢，帮我现在拉开，不都表没有？曼德勒、卢斯加的那样，国内路那样没有嘛？做 one 打比了嘛？One by one 差没，都要得，都要冲没。俺老没有生考呀，对啦，把那脑浆那打那头，喝完冷嘛喽，底下冷嘛喽喽呢，拉不了嘛嘛清肠呢，照对半哈，哦，那俺老就没有照对半，汤那嘛加那嘛冇的啦，美利坚怕的嘛，有么事？那没得个呀嘞，那美利坚嘛汤加没搞嘛，配肉嘛都没做到哥哥，那有那么得事嘞？那老搞嘛把嘛照些照少的啦。庙里搭哪个门庙呢？趴在嘛嘞？庙里没搭哪个门庙？你到底想哪门嘞？哪个来陪罗马？庙里来三年陪你啊？吃点也就打那了表？陪罗马搞嘛？哈达哪门庙里搭哪个说着？奥帅嘛嘞？你他妈啊喏？要加到没嘛到哪边到？少不了没那起码多少男生嘞？老早那打那出来男的，到底是利润生下来？早晚打比了嘛差没？对啦，早晚打比了嘛差没？喏？比如说啊，谁家养马包嘞？对嘞，就别对嘞，没啥么了。俺老呗，对嘞，都嘞，对吧？谁呗？撇谁去呢？把路来说了，哦，阿妈没命，阿妈好，把阿妈来没命，阿妈来没病，说的还没有嘞骗你了。但这些不都表明了？
မန္တလေးလိုနေရာမျိုးလူစီကားနေရာတကွန်တိုင်းလိုနေရာမျိုးမှာကျိုးဝိုင်းတားပြီးတော့မှ 1x1 ချမယ်လာခဲ့အောက်ဆော်ရတဲ့ရောအကောင့်ဂရုလိုက်လာခဲ့ဂရုလိုက်လာခဲ့ကြောက်သွေးပိုင်သိလားဟာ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 ကိုကိုကိုသိလားမဟုတ်ဘူးတူဖြတ်တာမဟုတ်ဘူးအမရေတရမ်းမှားတဲ့တင်တယ်သိတယ်မို့လားဟိုလောက်ချန်ခံလို့သေးပြီးတော့ဟိုကိုလာပြီးတော့မှအဲ့လိုစိုက်ဝါတရင်နဲ့လာမထဲနဲ့သေးသေးဘာစောက်ချောင်းမှလည်းမရှိဘူးသိလားငါတို့ကရှင်းရှင်းပြောရမယ်ဥပဒေအရလိုရှိနေတဲ့သူလည်းမဟုတ်ဘူးစစ်တပ်ကလိုရှိနေတဲ့သူလည်းမဟုတ်ဘူးသိလားနော်အဲ့တော့ဘယ်လိုပြောမလဲဒီနောက်ကျောင်းနဲ့ထိုးမဲ့ဓာတ်ချက်ကိုပဲကိုယ်တည်းသိတယ်မလားရှောင်ရှားနေရတဲ့ပုံစံမျိုးတတိရှင်းများများချင်းဆိုင်ဆုံပြီးတော့ကျောဝိုင်းတားပြီးတော့ချမယ်လို့ကျောဝိုင်းတားပြီးတော့ချမယ်ဟိုသူ့ရဲ့စောက်ပတ်ကိုထိုင်ရနေတဲ့စောက်ကောက်တူတွေလည်းတတိရှင်းမန္တလေးဒေါ်နိုင်လိုနေရာမြောက်မှာလာခဲ့လိုက်လာရဲပါလေဆိုတဲ့လူတွေငါဖုန်းနံပါတ်နေမီရဲသိနာနေမီရဲစာဖုန်းနံပါတ်ကိုတောင်းကျောဝိုင်းတားမယ်ဘေးမှာပပတ်လဲတဏ္ဍသမားရဲ့ခြားထားမယ်ကြောက်ပြဲပြဲကောင်တကောင်ပြက်သက်အဲ့လိုမျိုးစိန်ခေါ်ရနော်ဟာ 1x1 ခြားမှာသိလားနော်အခုကဘာလို့စောက်ကောက်တူတွေနဲ့လေတရားနဲ့လာပြီးစောက်အားလာချောင်းနေရဖေလုံးမအမေရိကန်ကျမငံမွေးတဲ့ကလေးကနောက်တရက်နှစ်ရက်ဆိုအပေဆိုးနဲ့အပေဆိုးနဲ့မတောင်နူဝဲသိမ့်မှာငါချိန်နဲ့ငါပိုးစောပစချိန်နဲ့သိလားစကားကိုဘောင်းဝင်အောင်ပြောလေဆိုတော့နေမီရွယ်ကိုနေမီရွယ်ရဲ့ပြည်တွင်းအားလူတွေကိုစောက်စင်းနဲ့လိုက်ပြီးတော့မှဟိုထိုးမိုးထော်ပြီးဟိုရန်တိုက်ဒီလက်တိုင်းကြောင့်ငင်းသွားပြောဖေလုံးမငံမချိန်ချင်ငါကောက်ထားထွက်သွားသွားဖာတယ်မှစောက်ကောက်တူနဲ့လာပြီးတော့ခုလိုပြောနေတာဘာရောင်ဝင်လို့လဲဆိုတော့ညံလိုကောင်မောင်နာမည်တော်တက်မခေါညံလိုကောင်မလည်းငါတို့ကလူရမဝင်ဘူးသိလားကောင်မစောက်တုံးချာကမသွားများလူရောနေရာမျိုးကချစ်ချစ်ရဲတရားနာမှာငါနေလာတော့ကောင်မနဲပြောလိုက်နဲရရက်ကွက်လိုက်စားကြည့်ကြပြောလိုက်နဲတတိရှင်မန်လို့ဆင်းလာခဲ့လိုက်နဲမိုက်လာပါဆိုတာဟာကောင်လေကောင်မလေကုန်ခေါ်ခဲ့နော်တကြိုးဝိုင်းတားပြီးတော့ချမှာ 1x1 ချမှာသိလားကြောက်သွေးမပါဘူးသိလားကြောက်သွေးရောမပါတာမဟုတ်ပြီပါနေတော့လာအာမချောင်နဲ့ပြီပါနေလာအာမချောင်နဲ့ပြပားနေလားအချောင်ပြီးတော့မှလာပြီးတော့ကောင်မဟိုကောင်မမိမရုံမပြပားနေလားအချောင်နဲ့ပြပားနေလားအချောင်ဘယ်လိုပြောမလဲသတင်းတူတွေအကောက်တူတွေဖွင့်သတင်းတူတွေလောက်ဟာဟိုသူများမိသားစုတွေဟိုဘယ်လိုပြောမလဲစိတ်တော်ကရောက်အောင်ဟိုနေအဲ့လိုမျိုးမှာစားဝင်လာဆိုတော့ကောင်မဆိုတော့ net ဆောက်ခွက်ကိုပြန်ကြည့်လိုက်ဆောက်တခေါ်မှနေအနေအကောက်စစ်စစ်အကောက်မစုစုညံလောကောင်မကိုစိတ်လဲဝင်တာအာယုံလဲလဲမထရုပ်သေးလားကောင်မတော့နင်းအောင်အဖောက်ဖတ်မလို့နင်းကအာညမနဲ့တူတူဆက်ဆက်နော်အစောက်ကောက်တူလေးမလာခဲနဲ့ဘာလို့လဲဆိုတော့ဒီမှာစောက်ကောက်တူလေးကိုနာမည်ခေါ်ပေးတာအကြောင်းမျိုးညမနဲ့ဆဲချင်းဆဲမဆဲချင်းနဲ့ဘာလို့လဲဆိုတော့စိတ်တွရခြင်းအကြောင်းများလူများလောက်ချန်ခံလို့သိပြီးဆိုတော့ငါဒီပြည်ရင်းမှာဘသူ့ငါစောက်ကုတ်ဆိုင်ပြီးကြာမှာနောက်ကျော်ကထိုးမဲ့ဓာတ်ပဲငါတို့ကသိလားကြာမှာတတိရှင်လူလူချင်းမျက်နှာချင်းတိုင်းမဲ့သူတစ်ချက်ကိုတစ်ချက်ချမလားကျောဝိုင်းတားပြီးချမလားတယောက်တည်းတယောက်ထပ်ဝင်လာခဲ့အကျောဝိုင်းနဲ့ငါအဲ့လိုစိန်ခေါ်တာနော်အဲ့လိုစိန်ခေါ်တာနော်သိလားနော်ငါတို့လာပြီးသွေးတို့လာမဆန်ငါဒီရပိုင်ဘာမှမပြောတော့ဘူးမပြောတော့ဘူးလို့နေနေမပြောတော့ဘူးနေနေဟိုငြိမ်မြန်တော့လဲကြောက်တယ်ထင်တာပြောပြန်တော့လဲဆိုင်နဲ့လို့လာပြောကြငါတို့လာပြီးတော့မှသွေးတို့လာမဆန်နဲ့သိလားနေရစောက်ရုပ်ကိုကြည့်လိုက်ရောအမေရိကန်လိုနေရာမျိုး US လိုနေရာမျိုးမှာနေပြီးတော့လူမသုံးတဲ့အဝတ်စားတွေကိုပြည်တွင်းရောင်းတဲ့လူမသုံးတဲ့ဘယ်လိုပြောမလဲလူမသုံးတဲ့ကောင်မှပြည်ပရှိတဲ့သူချင်းချင်းနဲ့မှနင့်ကိုစောက်ဖက်မလို့လူမသုံးတာနင့်ကပြည်ပနဲ့လာပြီးပြည်တွင်းအလိုလိုရန်တိုက်အားချောင်းရန်ချောင်းလောက်နေဆိုနင့်ချင်း၆တိုင်းကကြောက်ပြီးတော့လိုက်မလွင့်မဲ့နေရအောင်ကစောက်ယူမဟုတ်သီးလားစောက်ကောင်မှစောက်ကောင်မှပြည်တွင်းပြန်လာခဲ့လိုက်လားနံပြူရင်ပြန်လာခဲ့လိုက်နဲ့နဲ့ကလေးပြည်ရင်ပြန်လာရအောင်ပါပါနဲ့စောက်ကလေးကအသက်ပြည့်ပြီဆိုတော့နဲ့ပြည်ရင်ပြန်လာရအောင်ပါပါခွေးသိမ့်နွားသိမ့်သိရမယ်သာပြန်ထားလိုက်နဲ့ကသူများတွေကိုလိုက်ပြီးတော့မှချင်းချောက်တာဆိုတော့နဲ့အစာနဲ့သားသမီးတွေသိရမှာနဲ့မွေးထားကြပါတယ်နဲ့ကသူများသားသမီးတွေဆိုလိုက်လိုက်ပြီးတော့မှဗလိန်ဗျံမရာတွေပြောသိလားပြီပါနေပြီးတော့မှလိုက်အားချောင်းလိုက်အားချောင်းပြီပါနေပြီးတော့မှဟိုလူလိုက်စိန်ခေါ်ဒီလူလိုက်စိန်ခေါ်နိုင်မိုင်းရဲ့ပြည်တွင်းကိုလာခဲ့လိုက်သိလားမိုင်းရင်ပြည်တွင်းကိုလာခဲ့လိုက်ပြည်တွင်းကိုလာခဲ့လိုက်မိုင်းရင်ကျိုးဝိုင်းတားပြီးတော့မှချမယ်သိလားဒါမှမဟုတ်လဲထောင်ထဲဝင်ပြီးတော့ချမလားတူတူချမလား
อ่ะก้าวมาทำเนี่ยวันนี้เราชามแล้วทำเนี่ยเขาบอกทำเนี่ยเนี่ยไม่มาสอนเนี่ยไม่มาทำตัวมาสอนงานนี้เนี่ยเนี่ยกันจุกมาบอกเออเนี่ยจะวางใจแบบเนี่ยเนี่ยเราเอาสวยจะพ่อยไล่ไปเรื่องงานจะวางเนี่ยมาตัดเชนนะที่เราชาเชนนะเอาเลยสอนเนี่ยพี่ป้าเนี่ยเป็นมาลูกเด็กเอาไล่ไปใส่กันสาเลยไปใส่เจ้าข้าเลยไปตุ้มยามีตาสุดเลยยัยเบาจริงไงจังเล่าเนี่ยสาวก้าวจุกเนี่ยพาแต่มาตะขอมาอ่ะอเมริกันเจ้เนี่ยมาอเมริกันโรเนียมีมาลุงมาต้องเนี่ยเจ็บประตูว่ามาสาวพมเราจะเจ็บปีบ้าเยาได้ตัวเช่นนั้นมาเนี่ยเราเก่ามากมองเนี่ยติดละเนี่ยยาวเนี่ยเทเรียวเลยเปลี่ยนจิตใจอ๋อปีบ้ามาเราประตูเปลี่ยนเราต่อเส้นต่อเจ็บต่อหน้าต่อวัดเดียววัดเดียววัดสามเยาเนี่ยเราหามีว่ายาวนะสุดละอะลูอาเนี่ยมาติดละติดลูเสียเมียพมีอ่ะโอ้ประตูเปลี่ยนเราจะต้องลุงมาต้องเนี่ยเก่ามากติดละหมดละย่อยาอะไรโอ้ปีบ้าเนี่ยเป็นมาไล่อาช้างเลยโอ้จัดได้ยังพี่าพี่าตรงต่ออเมริกันจำมาสุดเลยได้ไหมตัวประตูว่ามาดูได้มาตรงนี่แหละโอ้ไล่มาล้วนเปลี่ยนมือส่งเลยที่ไม่มาเชื่อกับตัวกูเลยอะเจ้าลูกสุดเดียวหลังมาเจ้าตัวเองมาเบาดีละเจ้าตัวเองบ้าแน่ดิแม่ที่อัดได้ยังที่อาเซียนแต่งละมาพูดดีละเจ้าตัวเองมาเบาลูกที่อัดได้ยังที่เซียนแต่งละเจ้าปีรามาลูกระได้ไข่มูทนน้ำมูรู้เจ้าไหนเนาะร้องแค่ตัวเส้นเนี่ยคะแนนอาสุราเลยก็ตัดเตะปีตัวไปตัดมาเจ้าโลดีไหมมาตัดเตะละตีละเนาะอะโลมีบาลูเลยสุดละตัวปีป้าเนี่ยปีรามาโหไปเลยปีรามาเลยกูว่าเลยโอ้ตามจีมาเลยตีตัวไปบอกตุ้มยาตัดโลเลยโอ้แต่เนี่ยมาเลยใส่วาเลยเทปีนอาโหไปเลยปีรามาเลยโอ้กูเนี่ยมาไม่เบาตัวที่เมียมาเนี่ยมาได้ค่ายเสียสุดเลยโหไม่เอ็ดเองกูเนี่ยงานเนี่ยไปตัวสี่ดอลลาร์ละมั้งทีอ่ะอเมริกันจำมาอ่ะอ่ะเนี่ยสาวเสียที่งานเราเลยสูมาเข้าใจเนี่ยไล่ไปเลยมีซาเลยเจียมันเนี่ยเจียนั่นเนี่ยมาเข้าเจ้าสูเนี่ยปูเลยเปลี่ยนเปลี่ยนเปลี่ยนตัวเนี่ยเปลี่ยนเลยสักคนชอบย้ายอยู่ท่าดีละเนาะงานเราอ่ะกับเช่นเย็บไล่มาล้วนเอาสันเนี่ยรับโบช่วยล้วนเอาดีละโหเก้าก้าฟอลโลว์ต้องเล่นจ่อเลยเก้าก้างาไล่ล้วนเนี่ยเนี่ยรับโบเลยแล้วเนี่ยทุเราเก้าก้าหนีไปแล้วล้อจ้าตัวเราดีละเนี่ยเจ้าวิพีบีละบ้าสาวจ้ามั่งสิ่งดีละเนาะเนี่ยมีเรียสาวสาวเฟสจูเลยเย็บตุกตุอ่ะใส่จีวันเนี่ยเลยตัวเปลี่ยนตัวตัวมาเปลี่ยนบ้าอุลูรามาตุโรเทียดูเลยก้าวจูเลยไปดูแล้วก้าวเทียดูเลยเจ๊เจนเราที่บ้านมาโกเรียผมไม่สวยเลยตั้งไงเช่นนี้อเมริกากระซ่าหงโง่จ้าโยจ้าเพี้ยเก่าเนี่ยละอารมณ์มีเลยมาเจ๊บ้านเนี่ยเนาะเปลี่ยนโหบ้ากูเลยใจใครตัวเราปงแรงกูเลยใจใครตัวเราปงแรงเนี่ยสายวายแท้ดีละอารมณ์ที่ยามาเซ่เจนเราเนี่ยเจ้าก็มาเจ้าดีละปีบ้ามาเนี่ยเนี่ยเราเก่ามาอยู่งาเราลุงอยู่เจ้าตัวจะสามมาบ้าดีละเนี่ยเชิงเช่าได้งาเจ้าอย่างว่างาสาวอยู่เลยมั่วดีละงาสุดตะการโลชินาเลยมั่วอุบลยาโลชินาตุเลยมั่วอะคุณว่าเนี่ยโนเปียนบราเลยนับจอฐานไอ้ทูเมย์ปงนันมีเนี่ยโนไล่เล่าเนี่ยเลยโอ้มาเตี้ยโหอะมูดมาอยู่ดมาดูไม่งาตั้มไอ้ส่วนปงนันมีเนี่ยโนพันเนี่ยเลยดีละเบจังเนี่ยยาวลามันลันยากงาเราสามชาเนี่ยปงนันมีพี่นะแต่ที่เส้นโจวันตาบีละมาปอดเต้นช้ามาแล้วมันจะเลยถอนนายโนเนี่ยมีมาโจวันตาบีละมาปอดเต้นแต่จะพี่จามาแล้วเนาะอ่ะใจแจกกระดูได้ยากันเลยโจวันตาไปฉามาไปมาเลยลองจงเฮ้เส้นๆนะโจวันตาไปฉามาปีบ้านเนี่ยลาไปมาอามฉาวเนี่ยอเมริกันมาเนี่ยพี่เรามาสับจัดตะขอมาเนี่ยงาโรโหบาโรโหบางาโรเลยสุกับเช่นโซโซวาวายเนี่ยเนี่ยโพสเตน่ะเนี่ยมาอเมริกันเจ็ดติดละดูมาต้องเนี่ยอเมริกันโอเนี่ยมาดูมาต้องเนี่ยจำมาจัดตามมาอยู่ๆจำหมดทีแท้โหดูดอกเอาดูจีดูเก่าเนี่ยผมจะเปลี่ยนเลยก็เช็คแค่เนี่ยไม่สวยเลยแล้วก็เส้นเข้าไปบ้างรู้แล้วสระดีอาเซมาเปลี่ยนมาเพียงมาหมดเลยดีเราเซ่เราเลยดูเรื่องมองเนี่ยส่วนมองมาสิบ้างรู้แล้วสระมันแกงเรากว่าเซ่ได้เลยมันแกงกูเซ่ได้จำไม่สิบ้างรู้แล้วสระเปลี่ยนมาได้ตัวเล็กเนี่ยเลยแล้วกูมันแกงเรากูเซ่เลยถ้าเอาไม่มาเจ้ากูอยากจะเจ้าก็เซ่เลยส่วนสกัดมาตูรามาปีบ้านเนี่ยบ้างรู้ลีลีลาลาเลยอาชาวนาละอีลีลาลาเลยปีบ้านเลยลาไปอาช่างนั่นแล้วปีนู้นเราลากันเลยปีนู้นเราลากันเลยดีละน้อยนี่เด้อไม่มาสิทธิ์เชื่อมาเลยเยอะเด้อเข้าใจสิทธิ์กูเลยโหปีบ้ามาในเรื่องมาตัวเชื่อมาเลยเชื่อมาไปแล้วโหลุ่นเลยตายทีลุ่นเลยตายที่เป็นโหตัวเราอันตัวเราเพี้ยเจ็บเพี้ยตานาเลยโหลุ่นสวยแท้ทีลุ่นสวยแท้
အဲ့လိုအဲ့လိုပြည်တွင်းကလက်မခံလို့ပြည်ပမှာနေရတဲ့သူကိုဘာမသွင်းတာတဲ့ဟုတ်တယ်ဘာမသွင်းဘာလို့လဲဆိုတော့လူလည်းမသုံးပါဘူးသူစောက်ရုပ်ကိုကြည့်လိုက်ပါစောက်ရုပ်ကအစမ်းလည်းမရှိဘူးအချမ်းလည်းမရှိဘူးဒီပြည်တွင်းမှာဆိုသိတယ်မို့လားနိဗ္ဗာန်အပြစ်ဆွဲဟောတူဖြတ်တော့မှာဒီကောင်မလေးစိတ်တော်တော်တန်းဟာကောင်မမိမရုပ်သိလားဒီမဲ့ဖန်ကွားနဲ့အနေရှင်နဲ့လို့ခေါ်နေတော့ဟယ်လိုဟယ်လိုရိုက်ချင်တာသိလားဖန်ကွားနဲ့သိလားအမေရိကန်သခေါ်မငါအောင်ကြစောက်ကောက်တူတွေနဲ့မျိုးမျိုးပလိုင်းရုပ်ရည်အားလည်းပလိုင်းနဲ့ပလိုင်းတော့ခံနိုင်လားငါဘယ်နေရာဘာဖြစ်နေငါရုပ်ကငါကငါယုံကြည်ချက်ရှိရသလားနဲ့စောက်ရောက်တာနဲ့မှန်တဲ့အချိန်ကြာကြည့်ပြောခေါင်းနဲ့တိုက်သေးလိုက်နဲ့စောက်ခွက်ကိုမှန်တဲ့ကြည့်ပြောတိုက်သေးလိုက်သလားမမညမရဲမိမအချင်းချင်းဝင်တာဖြစ်နေဟုတ်တယ်သူကဘယ်လိုပြောမှာမအေးသင်ကိုကြတော့သိတယ်မို့လားဘယ်လိုပြောမှာတော့ရှင်နိုင်တဲ့နေရာဘာစောက်ချောင်းမှမဖြစ်မအေးသင်ကိုလည်းမနာလို့မနာလို့ပြီးတော့ဟိုလူနဲ့လက်တိုက်ဒီလူနဲ့ရန်တိုက်နော်အဲ့ဒီအမေရိကန်မှာနေပြီးတော့မှစောက်အားချောင်းနေတာနန်လန်တဲ့ညာပြည်ပမှာလောက်စားလို့များကောင်မှဖြစ်သွားသေးလားအမေရိကန်တက်ကိုကိုခေါ်မိမစိုးလားမိမစိုးလားသမီးစိုးလားဟိုချက်တက်ခေါ်လားနာမည်အဲ့လူနဲ့လက်လိုက်ကိုလိုက်တယ်သိလားစောက်ရုပ်ကပြန်ဟိုဘယ်လိုပြောမှာတော့ဘလိုပြောမလဲမူးလို့မောလို့တောင်မှသေချာချင်းအမောမပြေတဲ့ရုပ်နဲ့လူတကာကိုလိုက်ပြီးတော့မှလူတကာကိုလိုက်ပြီးတော့မှသူကပြီပားနေပြောမှလိုက်ပြီးလီလီလာလာတဲ့အာချောင်းနေတာကောင်မတတိရှင်ဒီနိုင်ငံကိုပြန်လာခဲ့ပါနော်ပြန်လာခဲ့နက်လန်ရောနက်အောက်ဆွဲတွေရောအပေါင်းပါတတိုင်းနဲ့ကျိုးဝိုင်းတားပြီးတော့မှချမယ်ကျိုးဝိုင်းတားပြီးတော့မှချမယ်ပြန်လာခဲ့လိုက်နော်ငါတို့ကဒီပြည်တွင်းမှာရှင်းရှင်းပြောလိုက်မယ်စစ်တပ်ကလိုရှိနေတဲ့သူလည်းမဟုတ်ဥပဒေအရလိုရှိနေတဲ့သူလည်းမဟုတ်เนาะဟို PDS ကလည်းငါတို့မတတ်ဘူးနေကငါတို့ရုပ်မှပြီးတော့မှဟိုတိုက်ဒီတိုက်ဒီတိုက်ဟိုတိုက်လိုက်လုပ်ပြီးတော့မှနေတော့ပါရင်နေတော့သိတတ်မလားဟိုဂျင်းထက်ရောင်းလို့ရသမျှပတ်စံလေးနဲ့လူမိုင်းငါးပြီးငါတို့တတ်ခိုင်းမဲ့ပုံစံမျိုးလာမလို့နဲ့စောက်ကြီးကိုမဆိုင်တာသိလားတတိရှင်မြန်မာချင်းတိုင်းဒဲအီးဆဲဆိုင်ကော်ပြီးချမယ်သိလားနော်ကြောက်သွေးပိုင်ငါလိုလူမျိုးကဘယ်လိုပြောမလဲဒီလိုမျိုးဒီနေ့ဒီချိန်ထိအသက်ရှင်နေမှာမဟုတ်သိလားမကြောက်လို့ဒီသက်ကြီးရွယ်ထိအသက်ရှင်နေတာခုကဘယ်လိုပုံစံဖြစ်နေတာဆိုတော့ပြပားနေလှမ်းလှမ်းဟောင်းလှမ်းလှမ်းကြိုက်နေတာဆိုတော့လှမ်းလှမ်းဟောင်းဝင်လှမ်းလှမ်းကြိုက်နေတာဆိုတော့သူကပြပားနေတဲ့လူတကာဗလိုင်းရုံနဲ့မကာဘူးတဲ့အမှုပညာရှင်တွေလည်းသူမကြိုက်ဘူးတဲ့သူမရှိဘူးရှိသလောက်ပဲတဲ့ကြိုက်ရရင်တော့နဲ့သခေါမကိုတွေမခံနိုင်လို့ဝေဖန်တာအကောက်ထူရတာနဲ့တဲ့ဟုတ်တယ်အလို့အကောက်သိတယ်မလားသူ့ကြောင်းလည်းများကပရှင်လေးရေးမတင်လိုက်နဲ့နော် report ထူတယ်ဇူကာဘက်ကိုတိုင်ပြီးမှ report ဘယံမလားတိုင်ကြပြီးထူတယ်အဲသူတို့စောက်ကောက်တူတွေနဲ့သိလားအဲ့တော့မြေပြင်မှာကြိလိုက်ပါလေလေအနေအမချောင်းနဲ့သိလားမြေပြင်မှာလာကြည့်လိုက်မြေပြင်မှာနက်လုတ်ကောင်မောက်တယောက်မှလူမသုံးအမေရိကန်ခေါ်အမေရိကန်သမီးစိုးအမေရိကန်သမီးစိုးအဲ့တော့နင်တို့ရဲ့စောက်ကောက်တူလေးလာလဲငါလိုဟာမျိုးကသိတယ်မို့လားဘာမှမကြောက်သတ္တိရှင်ကြိုးဝိုင်းတားပြီးတော့မှချမယ်လို့ငါလိုက်အစာဆုံးပြင်ပြန်ကြည့်ငါစိန်ခေါ်ထားတဲ့အခုမှဝင်လာတဲ့စောက်ကောက်တူလေးတွေကဗလိုင်းတော့မှရောက်လာပြီလိုက်လွန်းခါဘလောက်ရလဲဆိုတော့နမဲတက်လို့တာတော့ရရတယ်သိလားလိုက်လွန်းခါဘလောက်ရလဲမင်းကမဲမဲငါတက်လို့လိုက်တယ်အဲ့တော့ရှင်းမလားနော်ငါပြောနေတာကလေတွေအနေအားမချောင်တဲ့တတိရှင်ကျိုးဝိုင်းတားပြီးတော့ 1 by 1 ချမယ်လို့ငါပြောနေတာ 1 by 1 ကျိုးဝိုင်းတားပြီးချမယ်ဘဲမှာသူ့ဟာသူအဆောင်အဆောင်နေထားမယ်ကျိုးဝိုင်းတားပြီးချမယ်လို့ငါစိန်ခေါ်နေတာသိလားအဲ့တော့လေတဲ့အနေအားမချောင်တဲ့လေတဲ့အနေအားဆိုလမ2ချောင်းအားကုတ်ပြီးတော့တိုက်လောက်တာလောက်ကငါရင်မခုံးသိလားဘာလို့လဲဆိုတော့ဟိုနောက်ကြောဓာတ်နဲ့လာမထိုးနဲ့ဟိုဘယ်လိုပြောမလဲဟိုသူများပတ်စံပေးပြီးတော့မှလည်းဟိုလူမိုင်းငားတာတော့ဗျံမလားငားတာဗျံမလားနီးတဲ့နဲ့သွားပြောပြောမှတော့တိုက်မလုံးနဲ့ရင်မခုံးဘာလို့လဲဆိုတော့တတိရှင်မျက်နှာချင်းဆိုင်စုံရှင်းမဲ့ဘာကြောင့်မို့လို့ဆိုတော့စုံရှင်းမဲ့သိလားခေါကလေတဲ့အနေအာမချောင်းတဲ့တတိရှင်ကျိုးဝိုင်းတားပြီးတော့မှ 1 by 1 ချမယ်တယောက်သေးတယောက်လွှင့်ပြက်တယောက်သေးတယောက်လွှင့်ပြက်နော် 1 by 1 ချမယ် 1 by 1 ချမယ်ပြည်ရင်းကိုပြန်လာခဲ့လိုက်ပြည်ရင်းကိုပြန်လာခဲ့လိုက် 1 by 1 ချမယ်ဘာလို့လဲဆိုတော့နဲ့ပြည်ရင်းမှာရှိနေတော့နဲ့အောက်ဆွဲယောက်ျားသောမိန်းမသောမရွေ့တောက်ကောက်တူတွေနဲ့တတိရှိပါဆိုနဲ့မိတို့ရငါဖုန်းနံပါတ်တည်ရဆိုတော့ဖုန်းနံပါတ်ကိုတောင်းပြီးတော့ကျွန်ဝိုင်းတားပြီးချမယ်ဒါပဲပြောချင်တယ်ဘာမှရှေ့ရှေ့ဝေးဝေးမပြောချင်တော့ငါလိုလူမျိုးကကြောက်ရမှာတနေ့ထမင်းသုံးနှစ်စားပြီးတော့သေတနေ့မွေးတနေ့ဖြစ်ရမယ်လူတွေကဘသူကငါတို့ကကြောက်ရမှာကြောက်သွေးရမှာပါလားကြောက်သွေးပါရင်သိလားဒီနေ့ဒီချိန်တော့
စောက်သက်ရှင်နေမှာမကြောက်လို့ဒီမှာဒီတိုင်းနေတယ်အဲ့တော့လာပြီးတော့မှအကောင့်တူလေးနဲ့လာပလိုင်းနဲ့ဟာလေးလည်းပြောလိုက်မယ်လက်ခလဲပဲဘာလို့လဲဆိုတော့ profile နဲ့ပုံမှန်ဆက်လာခဲ့တတိယရှင်ဟိုကျွန်တော်တတိယရှင်ကျွန်တော်ကျမပဲရက်ကွက်ကားပါဆိုပြီးမှပြောလေလေနဲ့အာမချောင်းမာနဲ့ပုံစစ်လိုအပ်စက်ချင်းထိုက်တိုက်တွေ့ပြီးတော့ကျိုးဝိုင်းတားပြီးတော့ဒပရိုက်ထက်ဟိုဘာနီးရရဲစခန်းရှင်သားမှာကျိုးဝိုင်းတားပြီးတတ်ကြရမယ်နော်အဲ့လိုစိန်ခေါ်တယ်ကျိုးဝိုင်းတားပြီးတတ်ကြမယ်မင်းတို့လုံးနောက်ဘယ်ချောင်းကနေလာမဲ့လက်သီးပုံးနဲ့ထုံမဲ့ဟာတော့ငါတို့တည်းစောင့်မိရင်မခေါ်အောင်အဲ့လိုပဲပေါ်တန်ပြောရမယ်ကျိုးဝိုင်းတားပြီးတော့မှတပ်ပွဲချမယ်နော်အဲ့တော့ကျိုးဝိုင်းတားပြီးတော့မှတပ်ပွဲလောက်ကြမယ်စိန်ခေါ်တယ်ဘလိုင်းနဲ့ဆိုရဲနနက်လေးပညာပြလိုက်ကြပါအောင်အကောင့်ထဲကလူတွေကအဲ့တော့ဘလိုင်းနဲ့ဟာလည်းနာမည်ထည့်ပြီးတော့မဆဲဘူးမဆဲဘူးဆိုတာဘာလို့လဲဆိုတော့စောက်နာမည်တွေကိုမခေါ်ခြင်းတော့စက်တဲ့တောင်းလို့ကြက်သေးတောင်းလို့မရှိနဲ့လေမရှိနဲ့မရှိတာကြပေးဆိုမရှိနဲ့ညတော့ဘာလို့မြောက်ရီဘက်မှာနင်းနေဟိုဘာလို့တောချုံအောင်ကြားမှာနေရတဲ့ကောင်မနေမှာပေါ့နခရန်သေးတပိတ်တာခရန်သေးတပိတ်တာတရားရန်လေးဝယ်ပြီးတော့နက်စဖောက်တဲ့ထိုးပြီးတတ်သေးလိုက်ကောင်မအဲ့လောက်မှဖြစ်နေလဲလေတရားနဲ့လာပြီးတော့ဟိုဘယ်လိုပြောမလဲကိုရီကိုပြောတဲ့ဟာကိုရီကကိုရီကိုပြောတဲ့ဟာကိုရီကဘာလို့ဟိုတရင်မှားနေတဲ့ဟိုဘယ်လိုပြောမလဲကိုမိပါလေကိုဘယ်လိုပြောမလဲကိုတငယ်ချင်းတွေတို့ကိုတီးတဲ့သူတွေစိတ်ဆင်းရအောင်ပြောတဲ့ဟာကိုစိုက်ဝါထဲ့နေလို့ဒါလာပြောနေအောင်ဘာနဲ့လေလေရနေဟိုလာပြီးတော့မှအာချောင်းလာတဲ့ပုံစံတွေလာလောက်နေအဲ့တော့လေလေရနေအာချောင်းနေမဲ့အတူတူဟိုဘယ်လိုပြောမလဲခရမ်းသေးတပိတ်သားတရားတန်လောက်ပြေးဝယ်ပြီးစောက်ပါးစက်တွေစောက်ပေါက်တွေထိုးပိတ်ထားလိုက်သေးလားနော်ကြောက်ကုန်မကြောက်တာနန်းလောဟာမျိုးကြောက်ကုန်မကြောက်တာတတိရှင်လည်းအကောက်အစက်ကိုဖွင့်နာမည်အစက်နဲ့လာတတိရှင်ဖုံးခေါ်လိုက်အခုဖုံးခေါ်လိုက်တတိရှင်ဖုံးခေါ်လိုက်ကျွန်တော်ဘသူကျမဘသူဒီနေရာနဲ့ငါအတန်ရကောပါတခါတဲ့ light ထဲမှာပါသွားငါကျွန်တော်ဘသူကျမဘသူဘယ်နေရာမှာနေပါလဲဆိုရဲပုံစံမျိုးတခါပြောလိုက်အကောက်တူနဲ့တော့လာပြီးတော့မှလေထဲကနေကြောက်လို့လာတယ်မကြောက်လို့လာတယ်လာမျိုးမကြောက်လို့ light လွှင့်နေတာလေနင်တို့တတိရှင်နင်တို့ကောင်းမှ light လွှင့်လေနော်နင်တို့တတိရှင်နင်တို့ light လွှင့်လေအဖေလုံးမငါ့ကိုခရမ်းသေးကြိုက်လာမေတော့နေကခဝဲသေးအမြောင်လိုက်နဲ့နက်စဖောက်ထဲကိုထိုးသွင်းထားလိုက်မြောက်ရရဖာတယ်မလားမြောက်ရရဖာတယ်မလားနက်စဖောက်ထဲကိုခဝါပါတော့ခဝဲသေးအမြောင်လိုက်ဟိုကြမ်းငါသေးဟိုထိုင်ဝမ်သေးနဲ့နက်စဖောက်ထဲကိုထိုးထည့်ထားလိုက်ကြည့်ရှင်းမလားအဲ့တော့ဗဇတ်တနာပါတဲ့ဒီလောက်ပဲပြောမယ်ဘာလို့အာညောင်းတို့လဲပဲမတူတမ်းမတူတဲ့ဟာတော့တမ်းမညှိချင်တော့ပြောရတာအာညောင်းနဲ့ဒီလောက်ပဲဘိုင်းမိုင်ဘာလို့လဲဆိုတော့ဟိုကြောက်သွေးပါเออบ่รู้ป่ะมะดีเนดิฉัยนี่อัตตศีลมะเนอยู่สรเอาไปเปลาะเส้นน่ะตติศีลแล้วสอนอะบักก็อะกาวทุเรน่ะมะลาแกเนี่ยจนบะดูจม้าบะดูบาสอนนำแม่ลิศีนเนี่ยลาพี่รอมานี้สะยาเยสกันเฉยมาโจวายต้าพี่รอมาตูเตโกเตตติศีลฉะแมอะล้อမျိုးสั่นขออ่ะเนาะเลเรอะนี่แหละงาอามะชาวปี่ป้านี่แหละงารู้อาช้องเนี่ยล่ะมะอะล้อโจวายต้าพี่ฉะแมอะกาวทุเรน่ะมะลาแกเนี่ยနက်စဖောက်ထဲကိုနန်းခရမ်းသီးဟိုထိုင်ဝမ်သီးနဲ့ထိုးတာမှမဟုတ်သခွားသီးထိုင်ဝမ်သီးနဲ့ထိုးများပြရားလားနန်းနန်းဆိုတဲ့ကောင်မနက်စဖောက်ထဲကိုလေခရမ်းသီးခဝဲသီးကခရမ်းသီးကမတော်တဲ့နက်ခဝဲသီးအမြောင်းလိုက်အမြောင်းလိုက်အမြင်လိုက်နက်စဖောက်ကိုထိုးနေသေးလိုက်ပါတယ်မနော်အော်လာပလိုင်းတဲ့ကောင်မလေငါနဲ့တ냐လာအိတ်ကြည့်လိုက်လေတ냐လာအိတ်ကြည့်လိုက်လေဘိုင်မချင်းကတော့ကြိုက်တာပြောပေါ့တ냐လာအိတ်ကြည့်လိုက်ပါတယ်မနန်းလဲစောက်ပုံကပုံလာမဲ့ကောင်မမပေါ့များပြီမှနန်းကအဟိုဘယ်လိုပြောမလဲသူများတတ်လို့သိမဲ့ကောင်မပါနန်းလိုက်စာပေးလိုက်နန်းလိုက်စာပေးလိုက်များပြီပဲရောက်ကွမနေတာလိုက်စာပေးလိုက်စမ်းကောင်မလိုက်စာကိုဒီထဲမှာချရေးလိုက်စမ်းတတိလည်းမရှိမှန်းနဲ့ကောင်မလာပြီးတော့မှစိန်မခေါ်နဲ့ပါတယ်မနော်အနေရှင်ဘယ်လိုပြောမလဲစောက်ခွက်ကိုလေအဘယ်ပြညာပြန်အကျွေးတင်တာကဲအကူတော်ရေလည်းမယူချင်ဘူးဒီ light တဲ့ဒီဘယ်လိုပြောမလဲဒါမှလွှမ်းလို့နေနေတာဘယ်တော့ကိုယ်သေးပြီးတော့လောက်ကြံခံရပြီဆိုတော့တရင်တူတွေလွှမ်းလွှမ်းပြီးတော့ဟိုဘက်ဒီဘက်ရန်တိုက်ပင်းသူတို့မလောက်တဲ့ပုံစံနဲ့ကိုယ်တည်းကမပြောဘဲငိမ့်နေသိတယ်မို့လားလာပြီးတော့မှဟိုဂျေကိုက်အားဟိုလိုလိုဒီလိုလိုနဲ့ကြောက်သွေးပါနေလို့ပုံစံမျိုးနဲ့လာပြောတယ်ကြောက်သွေးမပါတာကြောက်သွေးမပါလို့စိန်ခေါ်လိုက်တယ်နော်တတိရှင်ကျိုးဝိုင်းတားပြီးချမယ်လက်သီးပုံးနဲ့လည်းမလာနဲ့ဘယ်အမှန်မသိတဲ့ပုံစံမျိုးဟိုကလာမဲ့လက်သေးပုံဒီကလာမဲ့လက်သေးပုံနေနဲ့လည်းမလာနဲ့တတိရှင်နေရရဲစခန်းရှိမှာမှန်ကန်တဲ့ထင်ကျိုးဝိုင်းတားပြီးချမယ်နော်ပြည်ရင်းမှာနေတဲ့သူချင်းချင်းကျိုးဝိုင်းတားပြီးချမယ်နော်အေးနေရအသေးဆုံးနဲ့သေးလိုက်နေရအသေးဆုံးနဲ့သေးလိုက်ကဲနန်းနန်းဆိုတဲ့ကောင်မနန်းလောက်ကောင်မတော့လူမသိသူမသိနေရအသေးဆုံးနဲ့သေးရမယ်ကောင်မ
ငါတော့ကျင်စာပိုးစိုးပတ်ဆက်တိုက်တယ်တိလာငါကျင်စာစူးတယ်ငါပါဇက်ကစူးတယ်ဆိုတာနန်လောက်ဟာမျိုးမသိသေးလို့နန်သိဆုံးနေတိလာအမေရိကန်ဟိုကောင်မသူတီလဲသူဟာသူဘဲဥပအန်ရဲ့သူဟာသူအသေးဆုံးနဲ့သေပါသေးတက်ကိုကိုဆောင်တက်ကိုကိုခေါ်တမိဆုံးမိမရဲ့လူတကာလိုက်ပြီးတော့မှစိတ်ကင်းစားရပေးလူတကာမိသားစုမျက်ရည်ပေါက်ကြည့်ငယ်ကြအောင်လိုက်ပြီးတော့မှဟိုစိုက်ဝါးတဲ့သတင်းတူတွေလောက်ရှောက်ရင်းနေတဲ့ကောင်မနော်ပြည်ပါနဲ့အာမချောင်းနဲ့ညံလောကောင်မဘယ်လိုပြောမလဲတပ်ပေတတာကာမတကာနဲ့ဟာနဲ့ညံပြူတဲ့ကံနဲ့ထန်ပြန်ပြီးတော့အသေးဆုံးနဲ့နဲ့ဟာနဲ့ပိုးစောပတ်ဆက်သေပါသေးဒီတလအတွင်းနဲ့သေတာငါကြားပါစေအားလုံးပဲဘာပဲမလုပ်လဲဆိုတော့ဒီထက်ကလူချင်းသူမတွေပါတဲ့ဟိုဘယ်လိုပြောမလဲဟိုအကြီးကြီးတွေဖျားတဲ့အသမားတွေတော့ကိုရေကဒါဟိုဘယ်လိုပြောလဲကတော့တယ်ပေါ့နော်ဒါတော့ဟိုဟိုအမေရိကန်နဲ့စောက်အားချောင်းပြီးတော့မှသူတွေရဲ့စောက်ကောက်တူတွေနဲ့လာမန်းတဲ့သူတွေကိုကပြောချင်တာတချို့သောဟိုလူရင်ကျေးလူကောင်းသူကောင်းတွေအားလုံးတော့ဒီညနေကတော့ပါတယ်ဘာလို့လဲဆိုတော့ကိုသေးလိုက်တလောက်ချန်တန်ရုံမှာရိုင်းတိုင်းဆဲဆိုတတဲ့သူတော့မဟုတ်ပါရရင်တော့နားကြိုက်ပါရရှင်းရင်ခမရှင်းပါအရင်တော့ like တွေလည်းလွှင့်ပြီးပြောခဲ့ပူပါတယ်သူတော်ကောင်းနဲ့တွေ့ရင်လက်အုပ်ချိမယ်လူရုံမှာနဲ့တွေ့ရင်တော့သူ့ချမ်းကိုချမ်းသူ့လောက်ကိုလောက်ပဲအဲဒါကတော့ကျွန်တော်ရဲ့စိတ်ခံအောင်ကြပဲဟိုဘယ်အားနေလာမှန်းမသိတဲ့လက်သေးပုံးနဲ့တော့မလာခဲနဲ့တောင်ကလာမလားမြောက်ကလာမလားရှေ့ကလာမလားပုံစံနဲ့တော့မလာခဲနဲ့တတိရှင်ပြည်တွင်းမှာနေကြတဲ့သူချင်းချင်းလုံးနေရရဲစကန်ရှိမှာကျိုးဝိုင်းတားပြီးတော့မှသူ့သေးကိုသေးပဲအချမယ်လို့နော်အဲ့လောက်ပဲပြောချင်တာအားလုံးဘိုင်ဘိုင်